Hello မိတ်ဆွေတို့လုပ်ပေးမိကြလားပါဒီနေ့တော့ကျွန်တော်တို့တငယ်ချင်းတွေနောက်ဆုံးနေတဲ့ဆောင်းမဝင်ခင်လဲမှာ camp သွားဖို့စဉ်းကြတာဖြစ်ပါတယ်ဒါတော့အရင်ဆုံးကျွန်တော်တို့မသွားခင်လဲမှာအလူအတဲ့အသားတွေမိသွေးတွေအရင်ဝင်ပွေနေတာပါဒါတော့ကျွန်တော်တို့ဆက်ထွက်နေပေါ့နော်ရာသီဥတုချေနေလေးတွေလမ်းတွေကတော့တတရလေးပါဒါဒီ camp တွေကနည်းနည်းတော့ဝေးတယ်ကျွန်တော်နေနေရလို့ဆိုနာလုံးဝမနာဘင်းဆိုတနာရီနီးပါတော့မောင်းရတယ်နော်တော်တော်ဝေးဒီကလန်တူက gas station ဆိုင်ပေါ့နော် gas station ကိုဖြစ်နေပါကျွန်တော်တို့ရောက်ပါပြီဗျာဒါပေမဲ့ကျွန်တော်တို့ land တွေပျောက်နေရတဲ့ကျွန်တော်ရောက်တာညနေဆောင်တောင်ရောက်နေပြီဗျဒီနေရာတော့ self service ကျွန်တော်ကိုတိုင်ကျွန်တော် register လုပ်ရတယ်ကျွန်တော်ကားနှစ်စီးဆိုတော့$20ပေးလိုက်ရဒီနေ့ကသူတို့ camp site မြေပုံပေါ့နော်ဒီ camp site မှာကျွန်တော်တို့ camp number တွေရှိရမှာကျွန်တော်တို့ကြိုက်တော့စာဝင်ရွေးရပါဒီနေ့ကကျွန်တော်နေမယ့်နေရာပေါ့နော်ကျွန်တော်ဒီမှာကျွန်တော်လူလေးရောက်တော့တေးဆောက်နေဘူဖက်တော့သူ့ဘာသာသူတယောက်တည်းဆောက်နေရပါနေရာလေးကကျွန်တော်တောင်ထိပ်လေးမှာတော်တော်ကောင်းတယ်ဗျဒီနေရာလေးညရောက်ပါပြီဗျာကျွန်တော်အရင်ဆုံးစားဆရာလေးတို့ဟိုကချက်နေကြအောင်ဒီမှာကျွန်တော်တို့နေချင်းဖက်ဝေထားရတာတချို့ရဲ့ဒီမင်းတွေပါတယ်တူလီမူလီတွေပေါ့နော်ဒီကမှထင်းချက်တာပေါ့နော်ဒီဟိုဘက်မှာမီးလောက်နေတော့ညအရင်အေးတော့မီးစားလုံးရတာဒါတော့ကျွန်တော်ခုနချက်ထားတဲ့စားစာတွေပေါ့နော်ကျွန်တော်မှားပြီးတော့ဗီဒီယိုဒေါင်းလိုက်ရိုက်လိုက်မှသွားတယ်ဗျနော်ဘိုက်စားနေလို့တော့တော်တော်စားလို့ကောင်းတယ်ဆောအခေါ်ပဲအပလာဆောဒါတော့ကျွန်တော်မနက်နိုင်တော့မှငါးဖမ်းဖို့ကျွန်တော်တောင်းအောင်ဆင်းကြအောင်ဖြည့်ချင်းတယ်ဒီရှင်းညာအဲ့ညာနဲ့တိတ်မိုးရဲကျွန်တော်9မိနစ်လောက်လိုင်းရှောင်းတော့ရောက်ရကြဒါတော့မနေ့2နိုင်မှာငါးဖမ်းမယ်ဆိုတော့ကျုံးသွားတဲ့ဘေးကြီးပေါ့နော်ကျွန်တော်ဆိုချမ်းလုံးတော့ရေဆိုကြည့်တောင်မကြည့်ဘူးဗျကျွန်တော်တို့3ရောက်တော့သူဖမ်းတာကိုပဲဒီတိုင်းကြည့်ကြအောင်အရင်အဲလုံးလို့ရေရအောင်ဆင်းဖို့လူကမနေ့နိုင်ပြီးဆိုဆောင်းလုံးဝင်တော့မှာဆိုတော်တော်အဲဘလောက်ချမ်းလေတော့မပြောတော့ဗျာမီးရှင်းမှာကွေးနေလို့ပဲကြည့်လိုက်အဲကျွန်တော်မနေ့9နာရီခွဲတော့နော်ကျွန်တော်အိမ်ပြန်ခါနေကျွန်တော်အိမ်ပြန်ခါနေမှာ surprise တွေဖြစ်သွားပါတော့ကားတစ်စီးကဘင်းကွဲသွားโอเคပါကျွန်တော်ဗီဒီယိုဆုံးထိကြည့်ပေးမိတ်ဆွေတို့လုံးထူးပေးကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်လည်တွေ့ဆုံကြရအောင်ဗျ